မင်္ဂလာပါကိုကမမြောင်ခဲထောက်မြောင်ဆိုတော့ဘာငါးရမသိဘူးစာတော့ကနန်းရဲ့ပစုံရဲ့လောက်တာชกเนี่ยเนี่ยแหละปะสุมะมาคันจ้ะฮะกันได้ตีไว้所以我在批断了跟男人把握了不是你把握了Okay.